တခါမှအဲ့လိုမျိုးဟိုအဲ့လိုမျိုးနှိမ်ပြီးတော့ပြောမခံဘူးဒါဘောမှာပထမဆုံးမြမဟိုမြေ့ချူရဲလို့လည်းပြောမခံနိုင်ဘူးအဲ့လိုမျိုး class အရာအရင်ဝမ်းနေလို့ဟိုပွဲရှာလည်းမဟုတ်ဘူးဟိုပွဲရလည်းဟိုမရှာလည်းတူတည့်ရမလားရနေရဆိုတော့လေဒါရှာကြလည်းမလို့ကွာဟိုပုံတင်လိုက်တာအကိုတွက်အရင်နစ်နာသွားရဲ့ဆိုလို့ရှိရင်အာဒီနေ့ကနေမြမတောင်းမှမှာတယ်အင်းနေရညီမတို့ဟိုဟာအဲတငယ်ချင်းတွေစုပြီးတော့ပေါ့နော်ဟိုပွဲလေးလောက်ကြရဲပွဲလေးလောက်ကြရဲလောက်ပြီးတော့ဟိုပျော်ကြပေါ့နော်အင်းနေပွဲရှိရဲဆိုတော့အင်းနေရဟိုဟာညီမရဲ့အဲ DJ က2ယောက်တည်းပေါ့နော်အဲ့ဒီနေရခေါ်တာညီမဆရာကိုမိမိနဲ့ကိုဟိန်းနဲ့သူတို့2ယောက်တီးတဲ့ပွဲလေးမလို့ညီမကတော့အားပေးရပေါ့နော်တော့အားပေးရအဟိုကိုဆိုင်လာကိုဆိုင်တီးမဲ့ပွဲမှန်လည်းမသိဘူးခိုးရောက်မှဩသူလည်းလာမယ်ဆိုတော့သိရပေါ့နော်တကယ်လဲဟိုညီမတို့ဒီပွဲအဲ့ပွဲမှာဟိုညီမဆရာနှစ်ယောက်ပါတယ်ဆိုလို့ညီမတော့ဖြစ်တာပါအဲ့အဲ့ဒီမှာဆုံးဖြစ်ကြတာပေါ့ဟုတ်အဲ့ညီမတို့သူ့ပွဲမှာလည်းပြောတယ်သူရောဒီတီတီရအော်သူ့ပွဲမဟုတ်ဘူးရှင်ဟုတ်သူ့ပွဲမဟုတ်ဘူးဘာလို့ဆိုတော့ညီမတို့ဟိုစီစဉ်ကြာလေတငငချင်း12ယောက်ရှယ်ပြီးတော့အဲ့နေရ12သိန်းကြာတယောက်3သိန်းရှယ်ပြီးတော့လုတ်တယ်ပွဲပေါ့နော်ဒီခြေဆရာ2ယောက်အတွက်တယောက်3သိန်းစီဖဲပြီးကျွန်တော်အခန်းမိုးရှင်ပေါ့နော်အဲစားတော့တာကျတော့ကိုယ့်ကိုထုတ်ရှင်တာဆိုတော့အဲ့နေရ12သိန်းပဲကြာရဲဆိုတော့စားတော့တာမပါဘူးပေါ့နော်အဲ့လိုမျိုးဆိုဟိုသူ့ပွဲမဟုတ်ဘူးရှင်ဒါပေမဲ့ဟိုရောက်တော့မှဟိုသူတီးမယ်ဆိုတာကိုညီမတီးလိုက်တာပေါ့နော်ဒီတီးလိုက်တော့လဲဟိုပျော်တယ်ပေါ့နော်အမှန်တိုင်းပြောရရင်ညီမပျော်သွားတာဘာလို့ဆိုတော့ဟိုမစုံတာလဲကြာပြီဆိုတော့အော်ဘလိုပဲဖြစ်တခါမှလည်းနားမထောင်ဘူးပေါ့နော်ဆိုပြီးတော့အဲသူတီးတော့တော့မှဟိုညီမတို့တောင်အရှိရနေဟိုသူတီးတဲ့ခြင်းအမျိုးအစားညီမတို့ကြိုက်တဲ့အမျိုးအစားမဟုတ်ဘူးကွာဒါပေမဲ့ဟိုအရှိရနေဟို appreciate လုပ်ပေးတယ်ဟိုလိုက်ပြီးကပေးတယ်ပျော်ပေးတယ်အစင်လည်းပြည်ပါတယ်မှအဲ့ဒီကလေဟုတ်ဘာမှတော့ဟိုလိုကြီးတူကြီးတော့မဖြစ်ဘူးဒါပေမဲ့တခုပေါ့နော်အဲ့မှာဟိုပျော်ပြီးတော့ဟိုမတွေ့ရကြတော့ညီမဟိုဓာတ်ပုံရိုက်လိုက်တယ်ဟိုသူများကြီးလည်းရိုက်နေရောကိုလည်းတပုံရိုက်ချင်တယ်ဆိုပြီးအကိုကြီးတပုံရိုက်မယ်ဆိုโอเคဆိုပြီးရိုက်တာဒီတိုင်းပဲကွာညဆိုတော့လဲဟိုသိရမလားဟိုဘယ်လိုပြောရမလဲဟိုပျော်နေတဲ့ချိန်ဆိုတော့လေ DJ လဲတီးပြီးတော့အမှပျော်နေကြတဲ့ချိန်ဆိုတော့ကိုကလည်းဟိုတပုံရိုက်လိုက်တာဟိုဒီလိုကောင်းလေးစောင်းလိုက်တာပေါ့နော်ပခုံးပေါ်မှီသလိုဖြစ်သွားရတယ်ထင်တယ်ညီမလည်းဟိုတမင်တကာရွယ်ပြီးတော့ကွာလုံးဝအဲ့လိုရင်ခွင်ကြီးတဲ့အဲ့လိုဝင်ပြီးရိုက်လိုက်တာတော့မဟုတ်ဘူးကွာကိုကပို့စ်ပေးလိုက်တာသိရမလားဒါပေမဲ့အဲ့လိုလေးဖြစ်သွားတယ်အဲ့လိုမျိုးအဲ့ပုံလေးကိုညီမကဟိုပေါ့အဲ့အဲ့ဒီညတွင်ချင်းမတင်မိဘူးဟိုမနဲ့ကြတော့အမှအဲ့ပုံလေးကိုဩဟိုမတွေ့ရလဲကြာပြီဖြစ်တဲ့ကိုအကိုလေးဆိုတော့လေဟိုဘာညာမဟုတ်ဘူးဒီတိုင်းလေးပဲပေါ့ပါပါလေးပဲတင်လိုက်တာပေါ့နော်တင်လိုက်တာတော့မှညီမဟိုသူညရေဟိုဘယ်လိုမျိုးတမျိုးထင်ပါစလို့ဟို caption တော့မှဟိုလိုမျိုးလေးတင်လိုက်တယ်ဘသူလေးတွေပါလိမ့်ဆိုပြီးတော့အဲ့လိုမျိုးတင်လိုက်တယ်တင်လိုက်တော့တော့အစဲခံရသေးရေမိုးမိုးနေအောင်ဆဲနှစ်ယောက်ပေါင်းဆဲလို့ရပြီဘာညာဆိုပြီးတော့အဲ့လိုမျိုးအစဲခံရသေးရေဟုတ်ပုံလေးဒီတိုင်းပဲတင်လိုက်တာဟိုအကိုပြောသလိုမျိုးတော့ဟိုရည်ရွယ်ချက်ရှိရှိနဲ့ဟိုသူ့ကိုဟိုဘယ်လိုပြောမလဲအတုံးချပြီးတော့အဲ့လိုမျိုးတင်လိုက်တာတော့မဟုတ်ရပါဘူးပေါ့နော်ဟိုညီမဒီတိုင်းလေးပဲဟိုမတွေ့ရကြတဲ့ဒီကိုဟိုဘယ်လိုပြောမလဲအနုပညာမောင်နှမရေးလည်းဖြစ်တယ်ဟိုပြီးတော့ဟိုခင်လဲခင်နေကွာဒီလားအရင်တော့ကလေကားရိုက်တော့ကလေခင်ငယ်ဘူးတယ်ဒါပေမဲ့အကိုကတော့သူမခင်ဘူးလို့ပြောတယ်မမှတ်မိလို့နေမှာပေါ့နော်ဒါပေမဲ့ဒါလည်းပါတော့ဟိုညီမတကတော့ဟိုကားရိုက်တယ်ကလေအများကြီးစုံမှုလားဆိုတော့လေကိုလည်းဟိုခင်နေတော့အဲ့နေကဟိုဓာတ်ပုံလေးရိုက်လိုက်တယ်ရိုက်ပြီးရောရှူတင်မှာဆိုလို့ရှိရင်လည်းဟိုအရင်တော့ဆိုလို့ရှိရင်လည်းကွာကိုကြီးပြတီဦးတို့ကိုကြီးဟိုဟာတို့ကိုကြီးမြင့်မြတ်တို့နဲ့တွေ့လဲအဲ့လိုပဲဟိုလေလာမြတ်ဓာတ်ပုံအဲ့လိုမျိုးရိုက်ပြီးတင်တက်တက်အချင်းရှိရဲအဲ့နေကလည်းဓာတ်ပုံတွေ့ရလိုက်တယ်ဆိုတော့ဟိုဟာတင်မလို့ရိုက်လိုက်တာလीเนาะဖုန်းထဲမှာဟိုအမှတ်တရတိုင်းတာပုံမဟုတ်ဘူးပေါ့เนาะဒါပေမဲ့တင်မလို့ရိုက်လိုက်တာဟိုခွေမတောင်းမနဲ့တင်လို့စိတ်ဆိုးသွားဆိုလို့လေဟိုဟိုဘယ်လိုပြောမလဲခွေဟိုတောင်းကိုမလုံးဘူးထင်ပြီးတော့ဟိုဒီတိုင်းပဲပေါ့ပါတီရမှာလာပေါ့ပါလီတင်လိုက်မိရပါဒါပေမဲ့ဟိုတင်ပြီးပြီးချင်း3 4 5နိုင်လောက်ကြတော့ဟိုကိုဟိုဟာဟိုအမမြတ်တင်စားလေးကလာပြောတယ်ပေါ့ဟာတဲ့အဲ့ပုံဖြတ်ပေးပါတဲ့ဖြတ်ပေးပါတဲ့ဟိုအကိုအရန်စိတ်ဆိုးနေရဲ့ဆိုတော့ဟိုဘာဖြစ်လို့လဲပေါ့နော် group တွေထဲမှာမတင်ပါနဲ့ပေါ့နော်ကိုစိတ်အရန်စိတ်ဆိုးနေအဲ့နဲ့ညီမပြောလိုက်တယ်ညီမ group တွေထဲမှာမတင်ဘူးလို့ကလူတွေမှာတကယ်ကိုမတင်တာကိုအကောက်မှာပဲကွာကိုအဲ့လိုလေးတင်တယ်ကလူတွေထဲမှာကျတော့သူများတွေကစေပြီးယူတင်တာကွာညီမတို့ Trojan လို့စကြံလို့အဲ့လိုမျိုးယူတင်တာပေါ့နော်အဲ့လိုမျိုးလေးဟိုပြန်ပြောလိုက်တယ်ပြန်ပြောပြီးတော့ဖြတ်ပြီးပါချက်ချင်းဖြတ်ညီမချက်ချင်းဖြတ်ပြီးလိုက်တယ်ချက်ချင်းလည်းဖြတ်ပြီးလိုက်တယ်ပြီးတော့ဟိုအကုန်မကြိုက်ဘူးဆိုလို့ရှင်တောင်းမှန်ပါရဲ့နော်အမနော်လို့
ပြောလိုက်သေးတယ်အဲအမကလည်းဟိုရတယ်ညီမလေးတဲ့ဟိုဘာညာလဲအဲ့လိုမျိုးပြောရပါတော့ပြောပြီးတော့အဲ့ဒါဖြတ်လိုက်တယ်အဲ့ဒါပဲဒါပေမဲ့အဲ့နောက်ပိုင်းမှာဟိုထုံးစံနိုင်မောကွာသိရမလားတချို့ page တွေကြီးသူတို့ခေါင်းစဉ်အမျိုးမျိုးနဲ့ဟိုပြောကျင်တယ်လို့ပြောတာလေဟိုအမျိုးမျိုးပြောကျင်ဒါပေမဲ့ဟိုဘာမှမဟုတ်ဘူးဆိုတာလည်းအကုန်လုံးသိပါတယ်ပြိဿတ်တော်များများသိပါတယ်ဟုတ်ဟိုတရင်တက်တက်လာခြင်းတော့ဟိုကြည့်ပြီးတော့စိတ်မကောင်းဖြစ်တယ်စိတ်မကောင်းဖြစ်တယ်ပွင့်လင်းပြောရင်ဟိုညိပါကြပါเนาะအဲ့လောက်ပါပဲဟုတ်ကိုတာဒီပြည်နာမြန်မာနိုင်ငံတို့မြန်မာတွေ့ရပြီဒီလိုမျိုးပြောခံရတာပထမဆုံးကြည့်ဖြစ်ဟုတ်ဟုတ်တယ်နာကအန်ဒန်နဲ့စိတ်မကောင်းဖြစ်နေတွေ့လေมันแท้นะมันแท้นะเนาะอะไรใส่တော့မကောင်းဖြစ်တော့ပါလောက်ကြီးလာမင်းအဲ့လောက်ကြီးမရှိရွယ်ပေါ့เนาะဟိုဒီတိုင်းမဲ့ဟိုပို့ပပလေးပဲတင်လိုက်တော့ကွာဒီကအဲ့လိုမျိုးအဲ့လောက်ကြီးမရှိရွယ်ဟုတ်ဟိုသူပြောတဲ့ဟိုစပုတ်မလို့သူမသိဘူးပေါ့เนาะသူကမင်းသားမို့လို့အဲ့တော့မခင်ဘူးပါညာဟုတ်လဲဟုတ်မှာပေါ့သူမမှတ်မိရလဲဖြစ်ပါပါညီမကတော့ဟိုအာခဏရေဘူးတော့ဆုံးမူတော့မှတ်မိရလीအဲဒါကြောင့်မလို့ဒီတိုင်းမဲ့ဟိုခင်နေလို့ကွာဒီလားပေါ့ပါလीပဲတင်လိုက်တယ်ဒါမဲ့အဲ့လိုမျိုးဟိုဆောင်တွန်းလိုက်ချင်တယ်ပါညာပြောစိတ်တော့မကောင်းဘူးဟုတ်ဟုတ်တခါမှအဲ့လိုမျိုးဟိုအဲ့လိုမျိုးနှိမ်ပြီးတော့ပြောမခံဘူးဒါဘောအမပထမဆုံးအဲ့လိုမျိုးဟိုဒီတနေ့ကကြည့်ရတူတယ်လေအများကြီးဆိုတော့လीဟုတ်စိတ်မကောင်းဖြစ်တာဟုတ်ညီမဟိုမြေချွေလို့လည်းပြောမခံနိုင်ဘူးလို့မျိုးခွာစအရာအရင်ဝမ်းနေလို့ဟုတ်ဘူးနေကြတော့ငါကားလို့ဆိုမှုခံနိုင်နေဆိုတော့ဟိုကနေကစားဖို့နေအများကြီးတကယ်ချင်းနေတော့ဘာလို့များလဲခဲ့ဘူးလို့ဆိုတော့ဟုတ်ငါမျိုးစုံတွေလို့လိုက်ခဲ့ရတယ်ဆိုတော့ငါကားလို့ဆိုမှုညာပဲမမှတ်မိတော့ဟုတ်ဒီကအင်တာဗျူးထဲမှာသူသိပေါ့လေအဲ့လိုမျိုးပြောရဲဟိုနည်းနည်းစိတ်မကောင်းတာဖြစ်မှာပေါ့မိသားစုဝင်တွေကဟုတ်ဖေးတော့မေတော့မတည်သေးဘူးဘုံမောင်ရောဒီနေရာနေမာလေးနဲ့ဗာလေးနဲ့ပြောချင်တယ်ဟုတ်ဟိုကညီမအခုလိုမျိုးပေါ့နော်ဒီလိုလေးဟိုပုံတင်လိုက်တာအကိုတော့အရင်နစ်နာသွားရဲဆိုလို့ရှိရင်အာဒီနေရာနေညီမတောင်းမှမှာတယ်အဲအဟိုအကိုမကြိုက်တဲ့ဟာပေါ့နော်ဟိုတင်လိုက်မိရဲ့အတွက်ဟိုဒီနေရာနေဟိုညီမတောင်းမှမှာတယ်ဟုတ်တောင်းမှမှာလို့ပြောချင်ပါတယ်ဟုတ်ဘုံမကြောင့်ဇပိုက်ဒီတော့ကိုအဲ့ရိုက်ဘူးတယ်တင်ဘူးလားရေရှင်းတော့ရှိမှာပါမမှတ်မိတော့ဟုတ်အရန်ကြာပြီ6နှစ်9နှစ်လောက်ကြာပြီဆိုတော့လေကိုကလည်းဟိုပွဲရှာလည်းမဟုတ်ဘူးဟိုပွဲရလည်းဟိုမရှာလည်းတွတ်တူတည့်ရမလားရနေရဆိုတော့လေဒါရှာကြာလည်းမလို့ကွာရန်လေးပဲပေါ့ပပါလေးပဲဟိုတကယ်ဟိုပေါ့ပပါလေးပဲတင်လိုက်မိရပါတော့အဲ့တင်လိုက်တဲ့ပုံမှာအခုလိုမျိုးကြီးအလောက်ကြီးထိဖြစ်သွားလိမ့်မယ်လို့တကယ်မရည်ရွယ်ဘူးဟိုဟိုညီမဟိုအမဟိုကအကိုအမချက်ချင်းလာပြောရလေပုံပြန်ဖြတ်ပေးပါဘာညာဆိုတော့ညီမလည်းဟုတ်ကဲ့ရှင်ဟုတ်ကဲ့မမဖြတ်ပေးပါမယ်ဆိုပြီးတော့ချက်ချင်းဖြတ်ပေးလိုက်တယ်ဒါမဲ့လည်းဟိုပုံကမြန်တယ်ပေါ့နော်သူများတွေစိတ်ပြီးတော့အဲ့လိုမျိုးခေါင်းစည်အမျိုးမျိုးနဲ့အဲ့လိုမျိုးတင်ကြပေါ့နော်တင်ကြတဲ့ပုံမှာဟိုအမကလည်းပြောတယ်ညီမဟိုထပ်ပြောတာတဲ့ဟိုတကယ်လို့ပေါ့နော်ဒီပုံနဲ့ပတ်သက်ပြီးတော့တဲ့တဲ့နေတက်လာခဲ့ရင်မဖြေပါနဲ့တဲ့ဟိုမဖြေပါနဲ့မဖြေရှင်းပါနဲ့တဲ့ဆိုပြီးပြောထားတယ်ပြောထားလို့ညီမလည်းဘာမှမဖြေရှင်းဘူးဒီတိုင်းလေးပဲဟုတ်ကဲ့မမမဖြေရှင်းဘူးဆိုပြီးတော့ဒီတိုင်းလေးပဲနေပါမဖြေရှင်းမနဲ့နေလိုက်တာပေါ့နော်ဟုတ်ရှင်းအောင်အဲ့လိုမျိုးတော့ဘုံကြီးတွေ့ရပြီလားတခြားအဲ့လိုခင်းတဲ့တန်ငယ်စင်းတွေဒီမြန်မာနေရာပေါ့လေရှိုက်ဘူးတယ်ဟုတ်တခါမှတော့ကိုယ်အဲ့လိုမျိုးကြီးခင်းလွဲတာတော့မခံဘူးအထင်လွဲစီရလည်းမရှိဘူးလားလို့နေတော့ဟိုဘာလို့လဲဆိုတော့ဟိုအနုပညာတမအချင်းချင်းကွာနော်အဲ့လိုမျိုးလေးရိုက်တာဆိုပြိတက်လည်းသိပါတယ်ဘာမှမဟုတ်ဘူးဆိုတာလေတချို့ page တွေကလည်းအဲ့လိုမျိုးရှောက်တင်တာဆိုတော့လေဟိုအမျိုးမျိုးကောင်းစီအမျိုးမျိုးနဲ့တင်ကြတာလေတကယ်မဟုတ်လဲအဲကြိုက်နေကြတယ်တို့ဘာတို့ဟိုညီမအမတော့ဟိုဓမ္မရိုက်တဲ့အချိန်မှာဒီလိုလေးခေါင်းလေးဆောင်းလိုက်မိရာအဲ့လိုမျိုးအကောတော့အနောက်မှာညီမအရှိမှာကွာဒီလိုရင်ခွင်နဲ့ဝင်သူလိုပုံဖြစ်သွားဟိုမှီလိုက်သူလိုဖြစ်သွားပါဘောနော်သူပခုံးမှာကွာအဲ့လိုမှီလိုက်သူလိုဖြစ်သွားပါဘောအဲ့ပုံတင်လိုက်တာကိုမကြိုက်တာညီမဟုတ်အဲ့နေ့ကြိုက်တော့အေးစေးပဲလားရှင်ကြိုက်တော့အေးတော့ဘုံရေးတဲ့ချိန်မှာအေးစေးပဲအေးစေးပဲဟုတ်အေးစေးပါပဲပြောရှိရှိမှာပဲဟုတ်ပြီးတော့မှလည်းအခုတင်ပြီးတော့မှလည်းနည်းနည်းပြီးတော့
好，店面嘛，表姐妹，帮撇背吧，所以妈拉表就帮撇来的。古龙庙，我撇来背多少背背的那帮，那古龙庙米的呢，古龙庙伊，我，伊来，表里面都没听他那帮，古龙庙表来帮嘛叫什么讲那帮，那帮没好。对哦，再一步我去的啦，我，这地方去的啦，我会方便没事。好，你妈好话嘞，明年呢，一年你妈说嘞，我爸妈开那不得地，说嘞，我们啊，再帮你养一批店家嘞，过来，我店开那帮侬，阿拉就，找，嘛对他吧好。过爸妈，阿拉没有，我，都那米比较吧，喏，阿拉没有，但是下的路没有，我天热的话吧，喏，你妈也，我 break the day， 我到到面面看，阿拉没有天热的话嘞，我阿娘伊是没讲撇吧嘞。出来，那都过提前那比说，那在高曼那拉家嘛，就不如往地下里那个等，往里提前那下那个等，把里面做掉他讲。好，你妈哩，我妈那边喏，你妈等那种 interview 里，他都明明想嘛嘞，反正说，我阿拉没有，爹么啦，来妈妈阿拉没有，过叫你抱得老娘来，给我们摘苦瓜，等那种想那家的，他都没有撇了还开家了，我你妈不干嘞，我过听的老板喏，我约这些些呢。他们也帮我，就不会说网络打嘞，没回家吧？我哎呀，留嘞，不然他过来提事情嘞。我哥嘞，我听了没有？会么打我们嘞？帮我，你嘛，我帮伢比较，我帮你，我都那伢家的帮我了没有？来慢慢点来米也多嘞，点来米了都什么钢皮啊？都什么多啊？嘞，帮忙嘞，你嘛，哦，伢什么钢皮啊？吧，哎，当了当慢慢，你不要这么嘞好。